တော့ဒီပင်တူကို1တက္ကလာ basic course အဲ့ဒီ class drawing နဲ့ကုတ်ကဒီထဲကနေပို့ထားပြီးသားနော် reminder ကနေမျိုး batch 23ရဲ့မှာကျွန်တော်တဲ့လူတွေရလိမ့်မယ်နော်ရလားရတိမ့်ထုံတော့လားတိမ့်ထုံတိမ့်ထုံတိမ့်နော်ညွန်နေဟိုဟာတို့လည်းပြီးပြီတင်ကြီးတို့ဇင်သူတို့လည်းပြီးပြီနော်အဓိကဒီကဟိုဟာပဲကိုဒါတွေကအလုတ်ကျက်စရာမလိုဘူးကိုမေ့သွားလို့ရှိရင်ပြန်ပြီးတော့ဒီကောင်းလေးပြန် reference လုပ်လို့ရအောင်နော်ဒီအနေနဲ့သွားပြန်ကြည့်လို့ရအဲ application နဲ့အနေနဲ့သွားကြည့်လိုက်ပေါ့နော်ဒီကောင်းလေးရ control plus 1 control plus 1အဲဒီကောင်းလေးကဘယ်အနေနဲ့ရတာတော့ဆိုတော့ဒီဘယ် data တွေကနေရတာတော့ဆိုတော့အခုဒီကောင်းလေးဆိုလို့ရှိရင် declare shortcut တွေကိုနော် declare 21 shortcut ဆိုရင်ဒီအနေမျိုးရတာပေါ့နော် pdf အဲဒီတွေကဟာတွေပြန်ပြီးတော့ဒီထဲမှာပြန်ကူးလိုက်တာမှဒါပဲဒါအဓိကဘာပဲဘာလုပ်လို့ရအောင်ဆိုတော့တို့လန်လုပ်လို့ရမှာဘယ်လိုတော့ဆိုတော့ကိုယ့်အကူပြန်ပြီးတော့ဘလောက်နားလဲလဲဆိုတော့ပြန်စစ်လို့ရအောင်နော်ဥဒီမှာဆိုရင်တက္ကလာမှာသုံးတဲ့အခါကျရင် wire frame view တို့ဘာ view တို့ control 3ဆိုရင်ဘာ view နဲ့ပုံမှာလဲအခုဒီမှာဆိုရင်ဒါပါတော့ wire frame နဲ့ကြည့်မယ်ဆိုရင်ဒါဆိုရင်ဒီဟာမဟုတ်ဘူးနော်ကိုယ့်ကဘယ်ရလဲဆိုတော့အရင်ဆုံးရှေ့မှာကြိုပြီးတော့ဒီကောင်တွေအရင်ဆုံးကြည့်ထားမှာပေါ့control 1 control 2 control 3 control 4เนาะဒီလိုမျိုးသွားမှာအဲ့တော့အဲ့ဒီကောင်လေးတွေကိုဗာပြန်လောက်တာဆိုတော့ပြန်ပြီးတော့ဒီ quick select တွေမှာပြန်ထည့်တာလာเนาะအလုတ်ကျက်စရာလည်းမလိုဘူးအဲ့လောက်ကြီးကြီးလည်းဝါမဖြစ်ဘူးเนาะเนาะဒီထဲမှာဒီ view နဲ့ပတ်သက်တာတွေပါမယ်။နောက် modeling နဲ့ပတ်သက်တဲ့ shortcut တွေပါမယ်။နောက်ပြီးရင် drawing နဲ့ပတ်သက်တဲ့ shortcut တွေပါမှာ။เนาะဒီ area တွေကတော့ဟိုတချို့ shortcut တွေကကြတော့ဟိုဟာအရေးကြီးတာပေါ့เนาะ။အရေးကြီးတဲ့ခါကျလို့ရှိရင်ဒီကောင်လေးတွေကိုဒီမှာမှတ်ထားလိုက်တဲ့ခါကျတော့ shortcut နဲ့များသွားပြင်သုံးတဲ့ခါကျတော့ပုံမြန်တာပေါ့။တက္ကလာမှာသူက icon အနေနဲ့သုံးတာရှိတယ်။နောက်တက္ကလာ2016လို့စက္ကန့်တော့ကနေစပြီးတော့ ribbon ပုံစံပြောင်းသွားတာရှိတယ်။အဲဒီ ribbon တော့မဟုတ်ဘူးပေါ့။ ribbon အစစ်ကြီးတော့ပုံစံတော့မဟုတ်ဘူး။ဒါပေမဲ့ribbon ပုံစံပြောင်းတဲ့အခါကျရင်လည်းသုံးတာရှိတယ်။ဒါပေမဲ့အများဆုံးကတော့ shortcut နဲ့သုံးတာအများဆုံးပဲ။ကျွမ်းသွားတယ်ပေါ့။နောက်သူ project တွေလုပ်တဲ့အခါကျတော့ဟို icon တွေသွားတာတို့ ribbon သုံးတာတို့ကြတော့နော်အချိန်တစ်ခုကြာတာပေါ့နော်။ဟိုမှာ project ကြတော့မြန်မြန်ဆန်ဆန်နဲ့လုပ်ရမယ့်အခါကျတော့နော်အဲ့ဒါလေးတွေဒီဟာလေးတွေကဒီအခုလက်ရှိပေးထားတဲ့ထဲကနေဒီတက္ကအပင် 201 တက္ကလာ basic course နော်အဲ့ဒီကနေပြီးတော့သွားပြီးတော့ဒါကျွန်တော်မထက်ထက်ကထည့်နေမပြီးသေးဘူးသူထည့်နေတာနော်ပြီးလို့ရှိရင်ဒီမှာ drawing နဲ့ပတ်သက်တဲ့ drawing creation လုပ်တဲ့အပိုင်းတွေဆိုလို့ရှိရင်လည်းဒီမှာ shortcut တွေရှိမှာဒါတွေကကြတော့ဒါလေးတွေကကိုယ့်ကိုအရင်ကြည့်ထားတာကြည့်ပြီးသွားလို့ရှိရင်ဒီမှာ land ရှိတယ်နောက်ပိုင်းကျွမ်းသွားတဲ့ခါကျတော့ရှင်ကောင်းတာတော့ပထမဆုံးစစချင်း flash cut နဲ့သွားတာတော့ကောင်းဆုံးပါနော်ဒီ flash cut ကဘယ်လိုသွားရအောင်ဆိုဒီမှာ shift နဲ့ e နဲ့တွဲနေလို့ရှိရင်ပါတော့မတည်သေးဘူးအဲ့တော့ဒီဘက်ချက်မှာ click တစ်ချက်ထိလိုက်လို့ရှိရင် associate simple အဲကောင်ဘာတော့ဆိုလို့ရှိရင်ဒါ drawing line ထုတ်တဲ့အခါကျလို့ရှိရင် shift နဲ့ a နဲ့တွဲနေတာ associate simple ဒါဟိုဘက်ရောက်ရင်တော့ associate simple ဆိုတော့ဘာလည်းတိမှာပေါ့နော်ဥပမာဆိုရင် control o ဆိုလို့ရှိရင် drawing list ကိုဖွင့်တာအဲမှာသူက icon လေးတွေတီးတီးလေးတခါရောက်ပြီးရင်စင်ကြူလေးတွေဆိုရှာရတာခက်တယ် control o နဲ့လိုက်တဲ့ခါတည်းတန်းပွင့်ပြီနော်ဒီလိုမျိုးပေါ့နော်ဒါလေးတွေကိုကိုအရင်ဆုံးဒီမှာ b ဆိုလို့ရှိရင်သူက color mode တွေချိန်တာဒါတက္ကလာမှာ drawing ထုတ်တဲ့အခါကျရင်အရင်တိုင်ပဲတယ်ဒါကြောင့်လို့ရှိရင်အဲ့ဒါတွေမတိလို့ရှိရင်တိုင်ပဲတယ်နော် shift နဲ့ g နဲ့ဆိုလို့ရှိရင်နော် ghost outline နော် outline တွေထုတ်တယ်ဟာအဲ့ဒါလေးတွေကဒီမှာလာကြည့်ပြီးပြီနည်းနည်းကျွန်းကျွန်းသွားပြီနော်နည်းနည်းကျွန်းသွားပြီဆိုရင်ဒီမှာလာပြီးတော့ကိုယ့်ဟိုဒီမှာ match လို့ test လို့နော်ကိုယ့်ဟိုပြန်စိတ်ကြည့်ပေါ့ဒါလေးတွေမှာ shift နဲ့ a နဲ့ဆိုခုနကတော့မင်းတို့တွေ့တာတာရှိတယ်ကိုယ့်ဟိုလေ့လာတာရှိ associate ဆင်ပဲဒါကိုဘယ်လောက်လိုပါပြည့်လဲဆိုတော့မြန်အောင်ကြည့်ကြည့်ဒီမှာ shift နဲ့ g နဲ့ဆိုလို့ရှိရင်ဒါသလို့ရှိရင် ghost outline နဲ့ control a ဆိုတာဘာလို့ပါလဲ control a ဆိုတော့နော်control o ရှိမယ် control o က drawing list free dimension ဆိုလို့ရှိရင်ဘာနဲ့သွားမလဲ f control a က select all master drawing catalog ထဲမှာ select all order u ကကြတော့ user drawing user define attribute ကိုဒီမှာသူကအချိန်လေးတွေမှတ်ထားမှာအဲ့တော့ငါတို့လိုချင်တာကလုတ်တဲ့လူတွေကဒီထဲမှာပေါ်မှာမလုတ်တဲ့လူတွေမပေါ်ဘူးမပေါ်ဘူးဆိုရင်အဲဟိုမလုတ်ထားလို့ပဲမလုတ်ထားဘူးဆိုရင်မလုတ်ထားဘူးဆိုတာဟိုလေ့ကျင့်မထားတာပေါ့နော်အော် drawing ခန်းတင်တဲ့ခါကျတော့မှဟိုနားနှိမ့်ရမလို့ဒီနားနှိမ့်ရမလို့အဲ့လိုတွေဖြစ်နေမှာအဲကိုယ့်အကူဒီထဲမှာအရင်ဆုံး land လောက်တာတော့
test လုပ်တာတော့ကိုယ့်အကိုလုပ်ကြည့်။နောက်ပိုင်းဒီအားလေးတွေကိုကိုယ့်အကိုပြန်ပြီးတော့ print ထုတ်ထားခြင်းလား။ဒီမှာဆို drawing နဲ့ပတ်သက်တဲ့အပိုင်းပေါ့နော် drawing နဲ့ပတ်သက်တဲ့ shortcut တွေ။ဒါဆိုကိုယ့်အကိုဒီမှာဒီမှာ print ထုတ်ထားလိုက်။ print print ထုတ်လို့ရှိရင်ကိုယ့်အကိုမင်းကြိုက်တဲ့ပုံစံထုတ်လို့ရတယ်။ဒီလိုပုံစံထုတ်မှလား။ဒီလိုပုံစံထုတ်မှလား။ဒီလိုပုံစံထုတ်မှဒါ PDF နဲ့ထုတ်မှပေါ့နော်။ဒီလိုပုံစံထုတ်မှလား။ဒီလို cut လေးပုံစံနဲ့ထုတ်မှလား။ print ထုတ်တဲ့ပုံစံဒါဟိုဟာနဲ့ PDF နဲ့ထွက်လာမှာ။ပြန်ထွက်မှတော့မှာ TV နဲ့ကြိုက်ဆိုရင် TV သွင်းလိုက် Open PDF နဲ့ပြီးလဲပေါ့ Open PDF ဆိုရင်ဒါသူ PDF နဲ့ထုတ်ပြီးလဲအပြင်ကိုယ်စက်ထဲကို save လုပ်ထားလိုက်ပေါ့ဖုန်းထဲမှာဆိုရင်လည်းဖုန်းထဲမှာမှတ်ထားပေါ့ဖုန်းထဲမှာဆိုလို့ရှိရင်ခုနတော့ဟာလေအကုန်လုပ်လို့ရတယ်နော်အဓိကတော့ဖုန်းထဲကနေဆိုမြန်မြန်ဆန်ဆန်ကြည့်လို့ရတယ်အဓိကတက္ကလာသုံးနေတဲ့အချိန်မှာအဲ့ကောင်ဖွင့်ထားလိုက်လို့ရှိရင်ကိုမိနေလို့ရှိရင်အဲ့ကောင်လေးနဲ့သွားပြန်ကြည့်လိုက်ရုံပါနော် Okay အဲ့တော့ဒါကဟိုပါပေါ့မြန်မြန်ဆန်ဆန်လေ့လာတဲ့နည်းပေါ့နောက်တစ်ခုရှိသေးရဲ့now quizlet ထဲမှာပဲဒါတော့အရင်အတန်းလူတွေတော့လောက်ထားပြီးတဲ့ဟာတွေဒါပေမဲ့တနေ့တော့ကြာပြီဒါပေမဲ့เนาะအရေးကြီးတဲ့ဟာတွေပဲเนาะအရေးကြီးတဲ့ဟာတွေပဲဒီအထဲမှာဒီအတန်းဟာတက္ကလာ campus lesson နဲ့တက္ကလာ campus အကြောင်းပြီးမှပြောမှာเนาะ okay ဒါကြတော့တက္ကလာ campus lesson ဆိုတော့တက္ကလာနဲ့ပတ်သက်တဲ့အပိုင်းပဲအဲ့ဘိုင်းနေသွားခြင်းနဲ့ဆိုရင်တက္ကလာ campus lesson သူကကြတော့ဘင်နဲ့ပတ်သက်တဲ့အပိုင်းနေအခေါ်ဝေါ်တွေ term စီပေါ့နော်အဲ့ဒါတွေပါမှာနောက်တက္ကလာ2070i ဆိုပြီးလောက်ထားတာတခုရှိသေးတယ်အဲ့ဒါကြတော့ဒီဟာကြတော့သူရဲ့အရေးကြီးတဲ့ term terminology နဲ့အဲ့မှာစတမဆိုရင်2000တက္ကလာ 21.1 နဲ့တင်မယ်လို့ပြောတာနော်အဓိကတော့ 21.1 အခြေခံတင်မှာဒါပေမဲ့2019လို့တော့ဒီဘာချင်းပုံစံပြောင်းသွားတဲ့ဟာကိုလည်းသိအောင်လို့ဒီကောင်လည်းတင်တဲ့ခါကျရင်သူ့ရဲ့အောက်ကဟိုဟာတွေကအစမတူတော့ဘူးပုံစံတွေကအစဒီအောက်မှာမြင်ရတဲ့ icon လေးတွေနည်းနည်းပုံစံလေးလိုက်ချင်းဒါကြတော့2019ဘာချင်းအတွက်တော့ဒီဟာကိုလည်းဒီထဲမှာဆိုလို့ရှိရင်လည်း land လုပ်မှာအခုဆိုကြပါတော့အခုလက်ရှိဒီကောင်ဆိုလို့ရှိရင်ဘာလဲကိုကသိရမှာအောက်က selection switch တွေတက္ကလာမှာအဓိကအဲ switch တွေအရေးကြီးတယ်အဲ selection switch တွေမရဘူးဆိုလို့ရှိရင်ကို select မှတ်ချင်တဲ့ဟာတွေမှတ်လို့မရတာmodify လုပ်တာမရတာတော့မျိုးစုံပေါ့အဲ့ဒီဟာတွေကိုနားလည်ဖို့လိုတယ်အခုဒီကောင်ဆိုလို့ရှင်ဘာတွေပြောတော့ဆိုရင်ဒါပါတော့ rebar တွေပေါ့ဟောသူကတော့ဒီမှာဘယ်လိုရေးမလဲမသိဘူးသူကတော့ဒီမှာအပြည့်စုံကြီးတယ် reinforcing bar တဲ့နော်ဒါလေးဒါကိုယ့်အကိုပြန်ပြီးစမ်းကြည့်လို့ရတာပေါ့နော်အစစချင်းကတော့ဒီမှာ land လုပ်မလားဒါဆိုလို့ရှင် bow group bow group ဆိုတာဒီထဲမှာဘာဖြစ်နေလဲမသိသေးဘူးလေအဲ့ဒါရှင်စိတ်မှာတော့ကြိုတင်ပြီးတော့ land လုပ်ထားပါဟိုအောက်မှာကြည့်တာကြည့်ထားပြီးတော့မှဒါလေးလေးလုပ်ကြည့်မယ်ဒါဆိုရင်ဒါ one နဲ့ connection နဲ့ပတ်သက်တာဒါဆိုရင် grade နဲ့ပတ်သက်တာဒါဆိုရင်ဒါ bow group နဲ့ပတ်သက်တာအများကြီးဆိုတော့မင်းတို့အောက် icon တွေကများနေရင်ဘာတွေကဘာမှမသိဒီကောင်တွေက shortcut မရှိဘူးဒီကောင်တွေဖွင့်လန်ပေးလိုက်ဒါတွေ switch တွေလောက်အောင်ဆိုတော့အခုလက်ရှိဒီကောင်တွေဆိုရင်ဒါ correct ပေါ့မှန်တယ်ဆိုရင် nicely done ပေါ့နော်မှားတယ်ဆိုလို့ရှိရင်ဒီလိုလောက်အောင်နောက် flash cut နဲ့အရင်ဆုံးကိုယ့်အကိုအရင်ကြည့်ကြည့်ပေါ့ flash cut လေးတွေဒါလေးတွေဆိုလို့ရှိရင်ဒီ error ဒါလေးက turns off turns off ဆိုတာ switch တွေအကုန်လုံးကိုဖွင့်တာပိတ်တာဒီလိုမျိုးလောက်အောင်ဒါဒီပုံလေးဒီ icon လေးပေါ့နော်ဒါလေးရှိမယ်နောက်ဒါလေးရှိမယ်ဒါ component symbol လေးတွေအဲ့ဒါတွေအရေးကြီးတယ် you can select component သူတို့အခုဒီလူတွေကဒါဟိုဟာ advanced တက်တဲ့လူတွေဒါအဲ့ဒါသူတို့အဲ့ဒီဘိုင်းတွေကသူတို့ကသိနေပြီသိလို့အဲ့ဒီမှာပြဿနာတစ်ခုတက်ပါ냐ဆိုရင်အဲ့ဒီအဖွင့်ပိတ်လုပ်တဲ့ဟာတွေအဲ့ဒီ project ကရှုပ်လာပြီဆိုရင်ဒါတွေကမသုံးလို့မရအောင်မရတဲ့အခါကျတော့အဲ့တော့ကြတော့မှအာဟိုဘာနှိပ်လို့နှိပ်ရမှမသိဘူးအော်ဆိုလို့ရှိရင်တုံးလို့မရအောင်ဒီကောင် you can select အဲ့တော့ဒါကတော့အခြေခံတန်းဆိုတော့အခြေခံနဲ့ပတ်သက်တဲ့ဟာတွေအဲ့ဒါအကုန်လုံးပေါ့နော်အကုန်လုံးဟာတွေကိုသိရမယ်အဲ့ဒါတွေအခုလက်ရှိဒီမှာဒီမှာတင်ထားပေးမယ်နော်ဒါနောက်တစ်ခုဖြစ်တဲ့အတွက်ကြောင့်ဒီကောင်ကိုလည်းအဲ့ဒါဆို class ကပထမခုဖြစ်သွားလို့ဆို quizlet ထဲမှာ3ခုဖြစ်သွားမှာသူလက်ရှိဒီထဲမှာပင်တင်တာ3ခုဖြစ်သွားပြီနော်ပုံဖြစ်သွားပြီ။ Okay. နောက်အဲ့မှာခုနပြောတဲ့တက္ကလာ campus ဆိုတဲ့ဟာလေးရှိတယ်။တက္ကလာ campus ကအခုလက်ရှိနောက်တည်ရင်တက္ကလာ campus လို့ရိုက်လိုက်အောင်ဒီပါထွက်ပါလား။အဲ့တော့ပြီးခဲ့တဲ့တစ်ပတ်ကတော့ပြောထားတာ။ဟိုကတော့မလာသေးဘူးเนาะ။မကြွားရသေးလို့။တက္ကလာကဘယ်ကုမ္ပဏီကနေပိုင်တာ။เนาะ။အရင်တော့ဒီကောင်းရဲ့ logo ကဒီကောင်းမဟုတ်ဘူးလေးလား။ဒီအပေါ်မှာဘာလေးပေါ်လာ트리မဲပေါ်လာသူက트리မဲအောက်မှာရှိတာ트리မဲ group ရဲ့အောက်မှာရှိတာပေါ့နော်트리မဲ group ရဲ့အောက်မှာရှိတဲ့အတွက်ကြောင့်အခုလက်ရှိဒီမှာဆိုရင်သူကဘယ်မိုင်းရောက်သွားရှိတဲ့အတွက်ကြောင့်트리မဲနဲ့ပေါင်းလိုက်တဲ့အချိန်မှာပိုကြီးသွားတာဒ
တက္ကလာရဲ့သူ့ရဲ့ visa တွေတက္ကလာပြောလို့ရှိရင်အရင်တော့ဘာမှပိုင်ဘူးလို့ဆိုတော့သူက software နဲ့ဒီကောင်ပဲပိုင်တာ software ဆိုတာဒီတက္ကလာ software ကိုပဲပိုင်တာသူမှဘာမှရှိလို့ဆိုရင်ပြီးခဲ့တဲ့ဘက်ကပြောပြီး analyze လုပ်တဲ့ software တိတိမရှိနောက်သူ့ရဲ့တက္ကလာဒီ structure ကိုခိုင်းနေဖြစ်တဲ့ကြောင့် structure calculation တွေခိုင်းနေ software သူမှမရှိသူ့ပုံပြ Autodesk ဆိုတော့အဲ့လိုမျိုးအကုန်ရှိပြီလားAutodesk ကထုတ်တာပါရှင်တော့ AutoCAD ရှိတယ်။ဘယ်ပိုင်းဆို Revit ရှိတယ်။ Revit မှာ structure ရှိတယ်။ Archie ရှိမယ်။နောက် MVB ရှိမယ်။နောက်ပါရှိအောင်လို့ဆိုရင် analyze ပိုင်းတော့ဆိုရင် Revit robot structure analyze တော့လို့ရှိမယ်။သူက analyze လုပ်တာလည်းရှိတယ်။နောက်ပြီးဘာလို့ဘယ်ပိုင်းကိုအဓိကသုံးမလဲ cloud server ပိုင်းရတယ်။နောက် cloud နဲ့ပတ်သက်တဲ့ server ပိုင်းရတယ်။ဥပမာ Google Drive တို့ဘာနောက်ပြီးလို့ရှိရင်ဒီ Dropbox တို့ iCloud တို့ဒါတွေကိုတွားသုံးနေလို့မရဘူး။အဲ့ဒါလေသူလောင်းမဲသူလောင်းလိုက်တာဒီတော့ analyze ဒီသူ့ရဲ့ဘာလို့ online အနေနဲ့ပြောတော့ data တွေ changes လုပ်တဲ့ဟာတွေတော့ pin mine မှာ integration လုပ်တဲ့အပိုင်းတွေဘယ်လိုမလုပ်နိုင်အဲ့တော့ Autodesk ဆိုရင် pin pin 360ကျိုးနော် pin 360ကျိုး pin စာပါဘောတက္ကလာကျတော့အဲ့မှာ तू อ่ะ तू အားနေချက် तू မြင်တော့ဘာနဲ့ပေါင်းပေါ့ပေါ့ဒီကောင်းလဲကောင်းပေါ့ train နဲ့ train နဲ့ပေါင်းလိုက်တဲ့ change ကြတော့မှ तू မှာပါရှိတာလေ switcher နဲ့ analyze software ပါပါလာနော်တက္ကလာ switcher နဲ့ designer ဒီကြမ်းမှာတော့မသိဘူးလို့ပြောတာနော်နောက်ပြီးရင်ဟိုနေ့ကတပတ်ကပြောတာ ticket text TEDS automation ဟို calculation တွေကိုတွက်ပြီးတယ် calculation တွေကိုထည့်ပြီးထားတယ်ဒါ software ပေါ့နော်အဲ့တော့ထွေးမင်းနဲ့ပေါင်းလိုက်တဲ့အချိန်ကြတော့မှဒီကောင်ကဘာအဓိကအားသာပါတော့ဆိုတော့နော်ဒီမှာပြီးခဲ့တဲ့ဟိုဟာတော့လည်းပြောထားတယ်ထွေးမင်း connect နော်ထွေးမင်း connect လို့မျိုးသူရဲ့ဘင်ဆာဘာတခုသူကပိုင်သွားတာပိုင်သွားတဲ့အတွက်ကြောင့်ဘာလို့လဲဘင် application တွေကိုသူကသူ့စီမှာလက်ခံလို့ရသွားတယ်ဘာပိုင်းနေနေဆိုလို့ချင်း engineering software ဖြစ်တဲ့ engineering software လို့ပြောရတယ်ဘာတွေပါအောင်လို့ AutoCAD တို့ Revit တို့เนาะဒီ software တွေနဲ့ဘာလို့ရနေချိန်ဆက်လို့ရမှာနောက်ပြီး engineering လို့ပြောတဲ့ structural analysis ပါအဲ့တော့ဟိုမှာ structural analysis လို့ပြောရတယ်ဒီထဲမှာနေဘာတွေပါလုပ်လို့ရအောင်ဆိုတက္ကလာဆွဲကြတဲ့ဒီဇိုင်နာဖိုင်တွေနဲ့နော် changes လုပ်တာတွေဒီဘိုင်းတွေမှာစဒီဆာဘာတွေမှာစဉ်ဖြတ်လို့ရတာဒါအင်ဂျင်နီယာဒီဘိုင်းကိုလုပ်ရပါတယ်ကျွန်တော်ကကျတော့ construction site construction လုပ်တဲ့အခါတိုင်းအဓိကရေးချင်တာအမြဲတမ်း site ကလူတွေကဘာဖြစ်ရအောင်ဆိုရင် app to game ပေါ်တယ်သူတို့မှအမြဲတမ်းကြည့်တယ် main ကိုအပိုင်းလုပ်တဲ့အခါတိုင်းအမြဲတမ်းသူတို့ရဲ့ model ဒီ main ဆိုတာအမြဲတမ်းတစ်ဖိုင်နဲ့သွား database central ဖိုင်နဲ့သွားအဲ့ဖိုင်ကအမြဲတမ်း app to game ဖြစ်တယ်နောက်ပြီး on site status ဆိုတော့ body site ကကောင်းနေတယ်ဘာလို့လဲဆိုတော့အခုလက်ရှိလုပ်နေတဲ့ project ကိုတကယ် site မှာ cloud status ပြီးပြီလေဆို report လုပ်ရပါတယ်။အဲ့ဒီအပိုင်းကိုလည်းရန်နေမဖြတ်လို့ရတာ။ဟို RF file တင်နေတာမျိုး။နောက်ပြီး daily report တင်နေတာမျိုး။ weekly report တင်နေတာ။ site report ။နောက်ပြီး site ကနေပြီးတော့တက်တယ်။ဟိုပေါ့ query ပေါ့ technical query တက်တဲ့ဟာလေ။နော်အဲ့လိုဟာမျိုးတွေကစာရန်နေဖြတ်လို့ရတယ်။နောက် quantity type ဆိုလို့လည်း material list တွေ။နော်ဒီထဲမှာလည်းမှာလို့တယ် excel file ဖွင့်တာ။နောက်ပြီး excel report တွေကိုဒီတက္ကလာအနေနဲ့လုပ်တင်နေတာဖိုင်ညာ။တဲ့နဲ့ site ကလုပ်ပြရပါဘာအားလုံးဒီ access လုပ်ပြီးယူလို့ရတဲ့ဘက်နောက် project management project management ဆိုတာဒီ site ဘက်ကိုလည်း project management လုပ်ပြရတာနောက်ပြီး project management ဆိုတာအပေါ်မှာဒီ project ကြီးတစ်ခုလုံးတာနောက်ဒီ architecture MND ဒီ system data အကုန်လုံးသူဘာလုပ်လို့ရအောင်ဒီ vco office ဆိုဒီကောင်တွေကဒါပါ manage လုပ်တဲ့ software ဒီကနောက်ပြီးတက်ဘယ်မှာဒီကဘာပြဿနာတက်လို့ဆိုရင် site ထဲမှာရှိတဲ့ clash ကြီးပေါ့နော် clash ဆိုတာ structure ဘက်မှာလည်းလို clash ရှိတယ်ဒါပေမဲ့အချင်းချင်းကနည်းတယ်တက်ဆွဲထားကြည့်ရဆိုရတော့တိတ်မတက်ဘူးဘယ်မှာကွာတက်လို့ဆိုလို့ရင် RP တို့ MNE တို့လည်းကွာပေါင်းတယ်ဒီမှာပြဿနာတက်အဲ့လိုမှမျိုးတွေကစာပြီးမှရှင်းပြနေတာ project manager လို့ပြောတာ now stages planning ကို quality take off လို့နော်ဒီဘိုင်းကြီးအကုန်လုံးကိုလည်းလုပ်လို့ရတာ owner operator owner တို့ operator ဒီအဆောက်အုံပိုင်းနေလို့ဒီအဆောက်အုံကိုဟိုက ram နဲ့ operator ဒီလိုတွေရတယ်ဘာလို့လဲ second management သူတို့အောက်မှာလည်းမရှိသေးဘူး second တွေချက်ခွဲဒီကနေမပြတ်လို့ရတယ်စကောင်းလို့ခိုင်းတာလုပ်တာပေါ့။နောက်ပြီး project status ကိုဘာပြုဒီရက်နေအောင်ကြည့်နေလို့ရတယ်။ဒီ trimmer ကိုပိုင်းတယ် trimmer ရနေဝင်လိုက်တဲ့အချိန်မှာတက္ကလာအဲ့လောက်ကြီး strong ဖြစ်သွားတာ။ trimmer connect ကနေပြောအဓိကတော့တက္ကလာဖိုင်းကြီးနော်အဓိကတော့ဘာလို့ဆိုရင် pin မှာ apply လုပ်တယ်နောက်ပိုင်းတော့ဒီပေါ့နော် IFC model ဖိုင်းအဲ့ဒီဖိုင်းကြီးကစာပြီးမှပြတ်။နောက်ပြီး fabrication ဒီကနေပြောအဓိကတော့ switch တက္ကလာပေါ့နော်တက္ကလာနေထွက်လာတဲ့ဒီassembly file တွေ pack file တွေဒီကောင်လေး data တွေကို drawing တွေကိုတို့ပေးကိုဘယ်သူ့အတွက်လဲသုံးအောင်လဲ fabrication အတွက်ရသွားပြန် structure စီးပန်းရအဓိကပါဆို fabrication လုပ်အောင်စိတ်ရောနေတိုင်းရမှာလဲဆိုတာ
ပေါ်နိုင်ကို6နိုင်ပြီး6နိုင်ပြလိပြလိုက်ဒီလိုမျိုးကြီးပဲလားခု project လိုက်တာကိုပြန်ဖွဲ့ပြီးပြေးလို့ပါနောက်ပြီး delivery plan batch 1မှာဒီ trailer နဲ့ပါ assembly ကိုပို့လိုက် fabrication ဘာတွေလုပ်ပြီးသွားလဲအဲ့ဒီ report တွေအစားဒီကောင်ဒီထဲမှာပုံပြပါအဲ့တော့ trimmer connect နဲ့လည်းပေါင်းလိုက် trimmer connect ထဲမှာတို့အဲ့ဒီ bin application တွေကိုကောင်းကောင်း run လို့ရပါတယ်ဒါလည်းသူ့ရဲ့ဟိုပါပေါ့အားသာချက်ပေါ့အဲ့တော့ခုနပြောတယ်တက္ကလာ campus ဆိုတာသူကဘာလုပ်လို့ဆိုရင်ဒီထဲမှာ register activate download ဒါကတော့ software နဲ့ပတ်သက်တဲ့ဘိုင်းနေသူကအဓိက land လုပ်ကျင်တာနော် land လုပ်ကျင်တာဘာလုပ်ကျင်တော့ဆိုရင်လေ့လာကျင်တာပေါ့ဒီတက္ကလာ campus လို့ပြောတယ်ဒါဘာလို့ဆိုရင်သူ့ရဲ့ compound ပေါ့နော်ဒီ online community ကိုသူလာပြီး join မှာပေါ့အဲ့တော့အခုလက်ရှိဒီမှာဆိုရင် login to access learning content learning content နေ access လုပ်မယ်ဆိုရင် login နဲ့အဲ့တော့ trimmer connect ကိုတို့တွေ join မယ်ဆိုလို့ချင်းဘာရှိရအောင်ဆိုတော့ trimmer account ရှိရမှာဟုတ်တယ်ဟုတ်လုပ်ပြီးသွားရင်ညောက်ပါအဲ့တော့ trimmer account တစ်ခုလုပ်ပြီးဆိုလို့ချင်း trimmer တွေကိုတို့ဝင်ဖို့အတွက်ကို trimmer account တို့စိုင်းရင်ပေါ့နော်ဘာမှမလုပ်ရသေးတဲ့လူတွေစိုင်းရင်လုပ်မှာပေါ့နော် register လုပ်မှာပေါ့တို့ဒီမှာ trimmer account ရှိတယ်ဟုတ်တယ်ဟုတ်အဲ့တော့တို့ trimmer account နဲ့ trimmer connect ထဲကိုဝင်လို့ရတယ်လို့ဘယ်ထဲလဲဝင်လို့ရအောင်ဆိုတော့ဒုက္ခတော့ကြည့်တယ်တက္ကလာ campus day ကိုလည်းဝင်လို့ရတယ်တက္ကလာ campus day လည်းဒီအကောင့်မှာဒါကြတော့ trimmer connect trimmer connect ထဲမှာကြတော့ဒါနောက်ပိုင်းနေရရင်တော့တင်ပါပေါ့နော်နောက်ပိုင်းဒီ project model တခုလောက်ဆွဲပြီးပြီဆိုရင်ဒီမှာဘယ်လို apply လုပ်လို့ရလဲဆိုတော့တင်ပါပေါ့အဲ့တော့ဒါတွေကအခုလက်ရှိဒါကတော့ចောင်းသားတွေပေါ့အဲ့တော့ចောင်းသားတွေက project အနေနဲ့ဒါတွေသူတို့တင်ထားတဲ့ project file ဒီထဲဒီမှာမှာဘာတွေရှိပြုံဆိုရင်သူတို့တင်ထားတဲ့ project data file တွေရှိမှာသူတို့တင်တဲ့ project model file นี่ရှိမယ်။ဒါတွေကိုညာသွားပြီးရင်လူတွေကဟိုထင်တာဒီထဲမှာဒါ cloud ဆိုပြီးတော့ဒါနာမည်တက်ထားတော့ပုံပေါ့နော်။သူ 3D ဆိုရင် 3D ပုံကြီးပဲရောက်တယ်လို့ထင်တာ။မဟုတ်ဘူးဒီထဲမှာသူကပါဆိုရင်ဒီထဲမှာတက္ကလာနဲ့သူဆွဲထားတဲ့ data file data ပေါ့နော်။သူ့ရဲ့ information တွေမှာတစ်ခါတည်းပါလာမှာ။ဒါဆိုရင်သူ့ရဲ့ weight တွေ length တွေနောက်ပြီးရင်သူ့ရဲ့ material type တွေဒါတွေရစားသူဒီထဲမှာလုပ်လို့ရမှာ။ကိုဒီပြင်းဆိုရင်ဘာတော့သူ့ရဲ့လက်သူ့ရဲ့ net volume net weight နောက်တစ်ခုချင်းဒီ information အကုန်လုံးပါမှာသူ့ရဲ့ quantity အဓိကတော့သူပါသိကျင်တာဆို weight ကြီးသိကျင်တာနောက်ဒါကတော့ one နဲ့ပြတာပေါ့ဘာနဲ့ပြတာ1619တော့ kg တွေနဲ့ပြတာနော်သူ့အဲ့ဒီ unit ဝါတွေကတော့ဒီထဲမှာသူ change နေတာရှိတယ်နောက်ပြီး clutch check လုပ်ပြတာတခုနဲ့တခုတိုက်နေတာလည်းရှိလို့ရှိရင်ပါရီတိုက်နေလဲစစ်ပေးပါဆိုပြီးတော့ clash တွေစစ်လို့ရဒီ project ကို join တဲ့အကောင်တွေကဘာတွေပါလုပ်လို့ရမလို့ဆိုတော့ activity ဘယ်သူတွေကပါလုပ်လဲ information တွေတခါတယ်သူ့မှာ log လိုက်ရှိပြီးသားဘယ်သူ့ကိုဘယ်လိုထည့်တယ်ဘယ်သူကပါလုပ်တယ်ဆိုတော့ user group တွေရှိမယ်နောက်ပြီးတော့ user တွေရှိမယ်နောက်သူ့ရဲ့ activity type တွေရှိမယ်ဒါကဒီ team ပေါ့တကယ် project လုပ်လို့ရှိရင်တော့ဒီမှာအများကြီးဖြစ်သွားတော့တော်တော်ကြာဒါចောင်းသားရင်းနဲ့ဆရာနဲ့ဒါဒီလိုမျိုးပဲရှိတာ။နောက်အဲ့တော့ team တွေဖွဲ့ဖို့ထွက်ရမယ်။နောက်ပြီး to do list လုပ်လို့ဖို့အတွက်ခိုင်းမယ်ဆိုလို့ရှိရင်ဘယ်သူကအမားတွေကျူးလွန်တာတို့တခုခုနောက်ကို project နဲ့ပတ်သက်တဲ့ data တခုခုကိုဘယ်သူကိုခိုင်းရင်လဲခိုင်းရင်လို့ရှိရင်လူအယောက်50လောက်ရှိတဲ့ project မှာဆိုရင်တို့ဘယ်သူကိုဘာ title နဲ့လဲဘာအကြောင်းလဲ priority က critical လား high လား normal လားနောက်ပြီး type ကပါလေ issue လား request လား fault လားအမှားနေရလား inquiry လား solution လား clash လားဘာလုပ်မှာလဲဆိုတော့ဒီ information တွေဒါမင်းတို့ site ထဲရောက်တဲ့ site ထဲမှာလုပ်ဘူးတဲ့လူကြုံရင် site ထဲမှာတော့များသောအားဖြင့်သူ server တွေနဲ့သွားတာဒီကောင်ကတော့ server နဲ့သွားတဲ့စနစ်မဟုတ်ဘူးသူကတော့ဒီ cloud ကနေမျိုးသွားတဲ့စနစ်နဲ့သွားတာဟိုဟိုဟာတွေနဲ့ tablet တွေနဲ့အလုပ်လုပ်တာပေါ့ဒီစနစ်ကတော့သူများသောအားဖြင့်တစ်ဖက်ဆိုင်လို့ပေါ့များသောအားဖြင့်တစ်ဖက်ဆိုင်ညီလေး percent တစ်ခွက်အေးဝေးချို120%ပါညာနဲ့မှာကြတာဒါမဲ့တကယ်အယောက်50 60 100လောက်ဖြစ်လာတဲ့ customer တွေများလာရင်ကျတော့အဲ့ဇပွဲတူး5ယောက်10ယောက်မဟုတ်ဘူးအယောက်20လောက်လည်းမနိုင်ဘူး။ဒါဆိုရောလာတာ။အဲ့လိုကြတော့ဘာလုပ်လိုက်လို့ဆိုရင်အခုနောက်ပိုင်းကဒီ UI တွေ order မှာတဲ့စနစ်တွေအခုရွှေပလင်းတို့ဘာလို့လုပ်တယ်မလား။အဲသူတို့စပြီးတော့သူတို့ဒါလေးယူသုံးနေတက်ပလက်လေးနဲ့ဒါအနေမျိုးတစ်ချင်း kitchen နဲ့ဟိုတခါလေး data ရောက်သွားတာ။ရောက်ပြီးတော့လည်းသူကတန်ပြီးတော့လုပ်လိုက်ပြီးတော့ပြီးပြီးရင်သူကနေပြီးတော့တိန်သွင်းနေလိုက်ပြီ။ Okay.order finish completed ပေါ့ဒါဆိုရင်ကိုဘက်ကို
ဟိုကဇပွဲတို့ကလာယူလိုက်မယ်အဲ့ဒီပေါက်လေးရတယ်သူ့ရဲ့ခုနကတော့ဒီနံပါတ်နဲ့ဟိုအောင်ပေးလိုက်ရင်ဟိုကလည်းသူ့ကလူသူ့ကချလိုက်ရုံပါဟိုပြူတူပြတာမဖြစ်ဘူးပေါ့နောက်ဆိုလို့ရှိရင်လူတွေအရင်ပြုံလာပြီဆိုရင်ဇပွဲတို့တွေပြတိပြတာတွေဖြစ်ကုန်တာလေညာတော့ပြင်တို့မြန်မာဟို traditional t-shirt တွေဆိုရင်အဲ့လိုဖြစ်တာအဲ့လိုပုံစံမယ်တို့ဒီဒီမှာတော့သူကပါလို့ဆိုရင်အကောင်လုံးခွဲချပလိုက်ရခွဲချလိုက်ရင်မီတင်ကြရင်တို့တပတ်တခါဒီ comment တွေထွက်လာ request ကဘယ်နှယောက်ကဘာလဲဘယ်နှယောက်လုပ်လဲအဲ့ဒီ request တွေကိုဖြည့်ရှင်းတဲ့ solution တွေဘယ်နှယောက်ကပြီးပြီးသွားပြီလားမပြီးရသေးဘူးလားနောက်ပြီး class တွေကဘယ်နှခုရှိတယ် class ဆိုတာဒီ structure ဘိုင်းရောအဲတဲ့ archi တို့ mne တို့နဲ့ချိန်တဲ့ဘိုင်းရောဒီလို issue တွေအဲ့ဒီဟာတွေကိုသူကဘာလုပ်ပြီးလို့ဆိုရင် assigning ဘယ်သူ့အပေးမှာဘယ်သူ့ assign လုပ်မှာလဲဒီအခုလက်ရှိไซเนี่ยปะเดะโลโดไอ้ดิโอเออร์ตะคู่ตัดไปဆိုလို့ရှင်ဘယ်သူ့ error တက်มาဒါကြောင့်ရင် fabrication อ่ะမှားဖြတ်လိုက်အဲ့ဒါကြောင့်ရှင် तू อ่ะငါမှားဖြတ်လိုက်တဲ့အတိုင်းကိုမင်းတို့ရဲ့ design မှာထည့်လို့ရမှာဒါတော့လုံးလို့ရမှာမရပါဘူးဒါပေမဲ့မေးခြင်းနဲ့မေးခွန်းတွေပါတယ်ဆိုရင် assign ဘယ်သူ့ကိုမေးมาလဲ structure engineer ကိုမေးมาလဲဘယ်သူ့ကိုမေးมาလဲ assign လုပ်တဲ့လူတွေကဒီ project ထဲမှာရှိတဲ့လူတွေပေါ့เนาะနောက်ပြီးရင် tech lead တွေ့ရပါလို့ရမှာဒါတွေကကြတော့ပါလို့ဆိုရင်ဒါက project management နဲ့ပတ်သက်တဲ့အပိုင်းအဲ့လောက်ထိ तू อ่ะဘာဖြစ်ပါလို့ဆိုရင်trimmer ကအောက်မှာရောက်သွားချိန်မှာတက်ကလာက strong ဖြစ်သွားတာဒီကောင်းနေဒါသူကပြောစင် data management လုပ်တဲ့စာပါပေါ့နော်အဲ့တော့ခုနစကားပြန်ကောင်းရင်ဒီကောင်းအဲ့တော့တက်ကလာ campus နဲ့ပတ်သက်လို့ကအဲ့ဒါအင်စာပေးမှာဟိုဟာကိုသွားလုပ်မှာဒီကောင်းနေကိုပြီးရင်အာမေကွန်နေမေကွန်နေထုတ်ထားပြီးသားရှိတယ်မေကွန်စက်ဒါကဘာတော့ဆိုလို့ရှင်တက်ကလာအခုလက်ရှိဒီမှာတော့2018နဲ့ပြတာနော်2018နဲ့သူကပြောတယ်ဒါပေမဲ့ 21.1 မှာပြန်ပြီးတော့အသုံးပြန်လုပ်လို့ရတာအခုဒီမှာဆိုရင် introduction ပေါ့နော်အဲ့တော့ introduction အနေနဲ့သူကဒီမှာဘာပြတော့ဆိုโอเคစ lesson ဘာမှမသိရလူတယောက်ကိုလို့သူသိတာဆိုတဲ့အခါကျတော့ let's start learning ငါတို့လည်းဒီလိုပဲတက္ကလာကိုဘယ်သူမှအဝံပြည့်တဲ့အခါကျတော့ရှင်စအရင်တော့ဓာတ်တက်ပုံစုံတယ်အခုကသူကအလှပလေးပဲပြတာဒါပေမဲ့တကယ်တကယ်ကျတော့မင်းတို့တက်အောင်မသိဘူးဒါပေမဲ့တက်တယ်ကွာနောက်ဆုံးပါရောတော့ဟိုမတိသေးတဲ့လူတယောက်အနေနဲ့ဆိုရင်တော့ impressive ဖြစ်တယ်ဒါတော့ဒါလေးကျင်ငန်းလေးတစ်ခုပြီးွားတာပေါ့ဒီကဲဟာလေးကဒါပါလို့ဆိုရင်အခုလည်းကြီးစလေးလာမယ်လေးလာမယ်ဆိုလို့ရှင်သူကဘာကြီးသိရမှာဆိုတော့ memory ဆိုတော့ဘာလဲသိရမှာ ribbon ဆိုတော့ဘာလဲသိရမှာ selection switch တို့ snap switch ဒါအရေးကြီးတဲ့ဟာလေးသူကပြောတာ model ဆွဲတာတို့ဒီတက္ကလာနဲ့ပတ်သက်လို့အရင်ကြောညင်မသွားပါဘူးလို့အခြေခံသိရမယ့်ဟာလေးဒီထဲမှာပါသူထည့်ထားပေးတာအဲ့တော့ဒီမှာဆိုရင်ဒီ lesson မှာသူ့ရဲ့သဘောကဒီ lesson မှာဘာတင်မှာလဲနောက်ပြီးရင်တက္ကလာ structure ကို launch လုပ်လိုက်ပြီဆိုရင်ဟုတ်ပြီဘယ်လိုဖွင့်မလဲ navigate model တကူကိုဘယ်လို navigate လုပ်မလဲသူ့ရဲ့ user interface ကဘာတွေရှိတယ်နော်ဒါတွေကိုသူကတင်မှာတင်တဲ့အခါမှာအရင်ဆုံးနားလည်ထားမှာဒါတွေလည်းပြီးလို့ရှိရင် wallet ကိုထည့်မှာနော်ဒီကောင်တွေကို quizlet တွေကိုထည့်မှာအဲ့တော့ကိုယ့်ဟာကိုဒီမှာလေ့ကျင့်လို့ရတဲ့နေရာကိုပြထားတာ Welcome to this lesson for learning how to use tech law structures အတန်းနေပြီ To begin click the round arrow button or ဒီအနေထွက်လာဒါကသူကဘာလို့ download ဆိုတော့ download လည်းမဆွဲလို့မရအောင်ဒါရေးပဲကြည့်လို့ရတယ်ဒါမှအန်နီအောင်ပြဿနာမရှိဘူးသူကြည့်လို့ဒါလေးနဲ့အလုပ်လို့အလုပ်ဖြစ်တယ်ဟိုဒီမှာသူက start learning တက္ကလာ structure start ကိုစလေးလာမယ်လေးလာမယ်ဆိုရင်တက္ကလာ structure ဘယ်လိုဖွင့်မလဲဒါကတော့ဖွင့်တာပိတ်တာတော့လူတိုင်းသိတယ်ကွာမင်း shortcut ဘာလေးကိုဖွင့်လိုက်တယ်ဒါမှမဟုတ်ရှင်ဒီကနေမှတစ်စင်တန့်ဖွင့်လိုက်တယ်ဖွင့်တာပဲဟုတ်ပြီနောက်တစ်ခုက model တကူ open ဖွင့်မယ်နောက်တစ်ခုကကျတော့ model တကူ navigate လုပ်မယ် user interface နဲ့ပတ်သက်လို့ဒါတွေပြောမယ်တစ်ဆင့်ချင်းစီပေါ့နော်ဒီမှာဒီ lesson မှာ16မျက်နှာရှိတယ် When you open tech law structures learning for the first time you are အဲ့တော့တက္ကလာ structure အခုလက်ရှိဒီထဲကိုဝင်ဖို့ဆိုလို့ရှိရင်ခုန email address နဲ့ password နဲ့ဒါလောက်ထားပြီးသားရှိရယ်နော် ID နဲ့ password နဲ့လောက်ထားပြီးသားရှိရတဲ့သူဒါကိုဝင်လို့ရတယ်တက္ကလာ trimmer ID ကို prompted to sign in using your Trimble identity After that, you have to choose your setup. Environment means a set of. Hello, tu ga raw di ma min English lu byaw na ma. Amay ani kaw ma ya ya na taw mi lou ji. Da mae Myanmar lu akon shi mya da. Da mae Myanmar lu shi mya da so yi English lu ma jaw ne. Ya da raw na taw, ya da raw lou ji. A da ma min nu naw pai ja lu shin po hwa phi ma. Ba lo so Myanmar lu de sa yin di English lu file ni ya po mya da. Ya aw na taw ji. Ya tu byaw da le ni ni be byaw da. Am environment shi me, role shi me.configuration sheet အဲ့တော့တက္ကလာကနားလည်ရမှာကသူဒီ information ကိုအခြေခံပြုတဲ့ software ဖြစ်တဲ့အကြောင်းမင်းနားမလည်ပဲနဲ့ဘာမှလုပ်ဖို့မစဉ်းစားနဲ့ရှောက်ပြီး click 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 တွေရှောက်မနေနဲ့အာအခုနားလည်ဘာလို့ဆုံးဆိုတော့တင်တဲ့လူတွေတကတခု like ကြည့်နေတချို့ project တာလုပ်နေတာဘာနှိပ်လို့ဘာမှမသိဘူး
။ညီငါစောင်းပြောနေမှာမဟုတ်ဘူးနော်။ဘာကဘာနှိပ်လို့ဘာနေမဲဘာအဓိပ္ပာယ်မသိဘဲနဲ့ရှောက်နေတာ။ကလစ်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 အဲ့ဒါတွေပဲလိုက်နေနေ။သူ့ရဲ့အခြေခံဟာကိုကိုနားမလဲတာ။နော်မလဲတဲ့ခါကျတော့အဲ့မှာရှုပ်ကုန်။ပြဿနာတစ်ခုခုလည်းတက်ကောမရှင်းတတ်တော့ဘူး။အဲ့တော့စတော့တဲ့ရတို့ဒီမှာစတဲ့တဲ့တက်ကလာမှာ तू อ่ะ setup လုပ်ရတာ environment ရှိတယ်။နော် role တွေရှိတယ် configuration ရှိတယ်။အဲ့တော့ဒါက तू อ่ะလူရဲ့စဉ်းစားတဲ့ပုံစံတိုင်းပဲ။ဟုတ်ပြီ main project တက်ကလာလုပ်ပြီဆိုတဲ့တက်ကလာ switcher မှာဘာလုပ်စင် project ရှိတယ်။ဟုတ်လား။ project တို့လုပ်ဖို့ project လုပ်ဖို့ဒါဒီ software သုံးတာမဟုတ်ဘူးလား။ဟုတ်ပြီလေ။အဲ့တော့အဲ့ project ကဘယ်နိုင်ငံမှာလုပ်ပါလဲ။ဘယ်ဒေသမှာလုပ်ပါလဲ။တို့ single မှာလုပ်မယ်ဆိုရင်ဘာလို့စင် single environment အသုံးရ။ why ဒါတော့စင်ကာပူမှာအဓိကဟို steel fabricate ဟိုဟာလုပ်တဲ့ manufacturing လုပ်တဲ့ကုမ္ပဏီပေါ့မင်းတို့တို့လုပ်တဲ့ဟိုဟာတွေကဘာလို့သိသူတို့ဒီလေအခြေခံတာကတော့ဟို American standard ကိုအခြေခံတာ ASC ပေါ့ steel ဆိုလို့เนาะအရင်တော့ကတော့ British standard ပေါ့เนาะ BS 5950ဆိုဒီကုတ်တွေအခြေခံတာအဲ့တော့ ASC တို့ဘာလို့အခြေခံလဲဒါပေမဲ့စင်ကာပူကဘာလို့ ASC ကိုသုံးတယ်လို့မပြောဘူးသူတို့ကိုယ်တိုင်ကိုယ့်ရဲ့ဒီ location မှာသူသုံးလို့ရတဲ့ standard ကိုမိအောင်လို့เนาะဒီကောင်ကဘာပြန်လုပ်တော့ဆိုရင်သူ့မှာ local standard ရှိပြီးသား local standard ရှိတဲ့အတွက်ကြောင့်ဘာလုပ်တော့ဆိုတော့ဒီ continental steel ကိုဒီကောင်တွေကဘာလို့ဆိုရင်သူတို့ရဲ့စီးထုတ်လုပ်တဲ့အခါမှာသူ့ရဲ့ product တွေရှိတယ်ဒီ beam ကြီး column ကြီးနောက်ပြီး cassette တဲ့ beam CB နောက်ပြီး beam ကိုတဝက်ဖြတ်ထားတဲ့ T တွေ structure တဲ့ T တော့ shape တွေဒီကောင်တွေမျိုးစုံအဲ့ဒါတွေကဘာတွေနဲ့ရအောင်ဆိုရင်သူတို့မှာသူကတို့ကနောက်တစ်ခုစဉ်းစားမှာ structure တက်ကလာမှာ structure အပိုင်းကိုတို့လုပ်ပြီးသွားတယ်ဟုတ်ပြီလေအဲ့ပစ္စည်းတွေကဘယ်နားနဲ့အဓိကရအောင် supplier တွေကဘယ်သူရှိ manufacturer ကဘယ်ရမှာပါတို့က single မှာလုံးဝ project ကဟာကို American မှာရတဲ့ standard site တွေနဲ့တွားလို့ American မှာဘာလို့လဲဆိုရင်အဓိကပတ်စံကုန်ပါဒါပဲအချိန်ကြာမှာပေါ့เนาะအဲ့တော့အဲ့လိုမျိုးမဖြစ်အောင်လို့တို့ရဲ့local เนี่ย kait de adika ba lo sin manufacturer aku do di ti ma so yin ba na ni do china na ni de china na ni de so china environment thong mi china de lo sin pc yauk da myan de ho taung dogong ha de lo di de ma ma chi lu taung dogong no wa lo wa site de a de ha de lo ma chi no site yet de ho wa ho kaung ni ya la lo sin ba na ba la so adika manufacturer si ya la bi so yin di kaung ye ho wa de ba la bi da ပါတော့ mail certificate တွေပါပြီးသား mail certificate ပါတယ်နောက်ပြီး heat treatment လုပ်ထားတဲ့ certificate တွေပါတယ်เนาะအစည်းမှာအဲ့ဒါအရေးကြီးတယ်เนาะသူ့ရဲ့ material အပိုင်းပေါ့เนาะ material အပိုင်းအရေးကြီးတော့အဲ့ဒီဟာမျိုးတွေအဓိကဒီလို standard နဲ့တိတိကျလာဖို့ဆိုရင် single ဆိုရင်မင်းတို့ single environment မှာယူဖို့ယူပါမှာဘာလို့လဲဆိုရင်အဓိက single single မှာစောင့်မယ်ဒါပေမဲ့ Japan standard အတိုင်းစောင့်မယ်ဆိုရင်တော့တခြားပုံတစ်ခုဖြစ်သွားမှာ single standard Malaysia တို့ဒီ SEA environment ဆိုတာပါနော် SEA ဆို South East Asia environment ဆိုတာတို့ဒီထဲမှာပါ VNN တို့တို့ဒီဒီမှာလုပ်တဲ့ဟာတွေက VNN မှာဆိုလေဒီ steel by steel manufacturer ရှိပြီးသားရှိပြီးသားဆိုတော့ VNN တို့ဒီကောင်တွေကပါလို့ဆိုရင်တို့ဒီ project တွေလုပ်မယ်ဆိုလို့ရှင်အဲ့ဒီ South East Asia environment ကိုသုံးတာကအသင့်တော်ဆုံးလို့ဒါ core project တော့ပေါ့နော် core project ကဒါ project စပြီးချတဲ့ main project ကိုစချတဲ့လူပေါ်မူတည်တယ်ဘယ် code တွေ standard တွေကိုသုံးပါလဲအဲ့တော့အဲ့ဒီအတွက်ကြောင့်ဒီမှာenvironment နေရာစာတို့ယူပြရအောင်ဂျပန်မှာသုံးမယ်ဆိုရင်တို့ဂျပန်ပေါ့သူတို့တော့အခုလက်ရှိလုပ်နေဗားနဲ့ဝင်လိုက်တော့ဆိုသူ UK နဲ့ဝင်လိုက်တယ်ဒါပေမဲ့ UK နဲ့လည်းဝင်လဲဝင်အောင်ဂျပန် project ကိုလုပ်တဲ့အခါကျတော့ဂျပန်မှာသုံးနေဂျပန်မှာသုံးနေဂျပန်ရဲ့ industry standard အတိုင်းသုံးနေ profile နေဖြစ်တဲ့ section တွေမတွေ့ရတော့နောက်ပြီး material တွေ material မှာဗားရှိဆုံးကုတ်တွေရှိတယ်အဲ့ material ကုတ်တွေမတူတော့ဘူးမတွေ့တော့ဘူးပေါ့သူကဗားပြုတ်သွားတော့ဆို UK နဲ့ဝင်လိုက်တာ project ကိုစဆွဲတယ်အဲ့တော့ project စလုပ်ပြီဆိုတဲ့ကိုကစဉ်းစားဘာ environment နဲ့ဝင်มาလဲเนาะနောက်ပြီး role တွေရှိတယ်ဟုတ်ပြီဒီ project ကိုအခုဆိုရပါဆို UK environment နဲ့ဝင်လိုက်တယ်ဒါပေမဲ့ role တွေကဘာတွေဆိုတော့ထပ်ကွဲသွားအောင်เนาะဒီထဲမှာလည်းသူပြနိုင်မယ် choose your setup လို့ပြောတာ settings and information specific to a company or region it defines for example which profiles material grades default
Now which profile, which material? What values and connections you have available? Now be connection. Now Japan ma tone connection tight ni ne. To di UK to American to US to ai ma tone connection tight ni ma du. Ko kaw ni ya agwe sou mya le. Now be li tai nong mien ne kaw ni chi de chaw pu mien ne ha yi tone connection tight ni ya sa. A la de sa kwa wa. Choose the default environment. The role you choose affects the Now tama mien na. Room ma tone lo kwe wa. ဟေးဟုတ်ပြီလေဒီဘိုင်းကိုတက္ကလာမှာမြေလို့တက္ကလာအများဆုံးညစီးပဲလို့ရတယ်ဟုတ်ဘူးကွန်ကရစ်ကွန်ကရစ်ဘိုင်းနဲ့တို့ဘာလို့လို့ရအောင်လဲဒေးစစ်ဒီဒေးလေးညှိုးလို့ရတယ်နော်ကွန်ကရစ်ဘိုင်းကိုမြေလို့ပါအင်ဂျင်နီယာအင်ဂျင်နီယာဆိုတော့ဘာလို့ခေါ်တာလဲဆွတ်ချလေးအင်ဂျင်နီယာလားမင်းကဆွတ်ချအင်ဂျင်နီယာဆိုရင်ဝင်းကိုမော်ဒယ်စောက်ကြည့်ဒီဒေးလို့ဆိုတာဘာမှမဟုတ်ဘူးဘာလို့လို့ဆိုမင်းတို့ကဒီကောင်းရင်ဒီကောင်းရဲပါလို့ stability နောက်ပြီးသူ့ရဲ့ဆွတ်ချတဲ့ analysis နော်ဒါတွေလုပ်ဖို့လိုတယ်အဲ့လိုဘာတွေကအင်ဂျင်နီယာengineer ရိုးယူပါငါတို့ရင် general contractor contractor ဆိုမြင်ဒီ site ကိုလုပ်မယ်မြင် contractor အနေနဲ့ဝင်ကြည့်ပါငါတို့ရင် precast concrete ဒီလား concrete ကိုသူ site ကျမှာမလာဘူးဒါလည်း precast လုပ်ထားပြီးသားလုပ်ပြီးနော် precast beam လို့ကြိုးပြီးတော့လုပ်ထားအဲ့ဒါလိုမျိုးတိုင်းမလုပ်မယ် precast ဒီလား protection planner protection planner concrete protection planner concrete concrete ဘိုင်းဘက်ကိုကြိုးပြီးတော့လုပ်မယ်ဒီ site ကျမှာ plan ကြီးကြိုးလုပ်ဖို့အတွက်planner အနေနဲ့ protection planner အနေနဲ့လုပ်ပါ river dd လား river dd နေလုပ်မယ်လူနေနဲ့ပုံမှာ street dd လားနေနဲ့ပုံမှာဒါဆိုရင်တို့အခုလက်ရှိလုပ်တဲ့အချိန်မှာတော့ street dd လားနေနဲ့ဘာလို့အဲ့အရာတွေမတူလို့ရှိရင်ဘာပေါ်လို့ဆိုရင်ကျွန်တော်ကကြားတဲ့တိုက်တာကြီးပဲမရဘူးအထက်မှာမြင်ရတဲ့ပုံစံကပေါ့ပါ street dd လားဒီ analyze လုပ်မယ်ဟာဒီသုံးပြမလို့ဖြောက်ပါအဲ့ဒါလေ general contractor လုပ်မယ်လူဒီ model စောင့်ပါအဲ့ဒီ model နဲ့ပတ်သက်တဲ့ number ဒီไอโฟนนี่สิโลแม่หาได้กองชอบเออแล้วอะไรอ่ะซาดูดีตาอยู่ๆออสรุปจริงๆมาอ่ะพี่だめถ้าดาฟอนเนี่ยเหมือนอยู่ UK มาออไม่ใช่ญี่ปุ่นมาออไม่ใช่เนาะ environment กว่าๆมีโนดีโรมอ่ะเนี่ยมีดีซาเรียซากว่าๆแล้วรู้ว่า files and settings that are available for you the user interface is customized for each role เนาะ user interface ก็ว่าเลย customized for each role role တစ်ခုချင်းဒီပိုင်းမင်းကို customize လုပ်ပြီ။ तो intelligence ကိုပြည့်မတော်ရင်မင်းတို့မလို့ဝင် तू ကဖြုတ်ထားမှာပုံတော့။ပြန်ထည့်လို့လို့ရတယ်။နော် तू ကပြောလို့ဒီ template သဘောမျိုးပေါ့။မှ repeat လို့ဘာလို့မှာဆိုသူတို့ဒါပြင်သမိုင်းဆိုတော့မှ construction template နဲ့ဝင်လို့ရှင်မင်း archive ဘိုင်းနဲ့ပတ်သက်လို့ဘာမှလုပ်စရာအကြောင်းမရှိဘူး။ဒါဆို construction နဲ့ပတ်သက်တဲ့အားတွေပဲပေါ်လာ။ archive နဲ့ဝင်လို့ရှင်မင်း structure ဘိုင်းညီလုံးမှာပေါ့။ structure နဲ့ပတ်သက်တဲ့ဟို MNE လိုဘာလို့လဲပတ်သက်တဲ့ဒါဟိုဟာတွေပေါ့ family file တွေပါလာပေါ့ဟုတ်အဲ့လိုပုံစံဒီမှာလဲ तू ကသူမဆိုင်တဲ့ဟာဆိုရင်ထည့်ကုန်တယ် Choose all configuration consists of a set of features that the user is entitled to based on the license agreement to configuration တော့ तू က license agreement မှာမူတည်သွားတယ်တို့တွေကတော့ဒီမှာများသွား credit တွေတုံးမဲ့ဖြစ်တယ်ကျွန်တော် private version နဲ့တုံးမဲ့ဆိုရင်တော့ educational version နဲ့တို့သူစီက download ဖွင့်မယ်ဆိုရင်တို့ educational version နဲ့ဝင်ရအဲ့ဒါရင် drawing တွေ့ပြိုင်နေပါတယ်မှာတော့အပြည့်ဆုံး This educational if you use a different role and configuration your tech law structures interface may not look exactly the same as what is shown in the lessons အဲ့တော့ configuration ကဘာလဲလူလုံးဆိုတော့ဟောပေါ့ဟို AutoCAD မှာဆိုလို့ရှိရင်သူ workspace တွေအမှတ်လာသေးတာပါเนาะဒါမှဒီ set တစ်လုံးဝင်လူ900တော့သုံးပါဘာဆို license တစ်လုံးနဲ့ရှိတာအဲ့တရားပေါ်ဝင်လာပြီးသူလိုသူတွန်းတဲ့ဒူးတွေကိုပဲတခါတည်းဒီကက်လိုက်ဟောကက်လိုက်နာကက်လိုက်နေသူကပါလို့ရှင်သူပါလေသူကသူတက်သွားတယ်နောက်တစ်ယောက်လာတော့ဟာငါးပုံစံမဟုတ်ဘူးအဲ့နောက်တစ်ယောက်ကချင်းကောင်းပြန်အောင်ပြန်လုပ်နေတာအဲ့တော့နောက်ပိုင်းကျပါလို့ရှင်တက်ကလာဟို AutoCAD မှာဆို workspace သူကကိုယ့်နာမည်နဲ့ပုံမှန်ပြီးတော့ကိုလိုချင်တဲ့ခါကျမှကိုယ့်နာမည်နဲ့ workspace ကိုလုပ်ပြန်ပြန်ခေါ်လိုက်တဲ့အချိန်မှာကိုလိုချင်တဲ့ပုံစံပြန်ပေါ်မှာပေါ့အဲ့ဒီပုံစံနဲ့ configuration နဲ့အဲ့ဒီပုံလို့ပုံစံနဲ့မင်းကို configure လုပ်ကြပြီးမှသူက auto When you have selected the setup you want to use, the next step is to open a model or to create a new model. new လို့ all model လို့ reset လို့ဒီလိုပုံစံမျိုးရအောင်เนาะဒါကတော့ပြဿနာတော့အထူးတည်းလည်းမရှိဘူးဒါတွေကပေါ့ကိုအင်္ဂလိပ်လိုဖတ်ပြီးတော့
ကိုမောင်စင်းနဲ့စဉ်းစားပြီးတော့လုပ်သွားလို့ရတယ် You can't have one model open at a time. Create a separate model for each tech law structures learning project. By default, each model is stored in တက္ကလာစပြီးတော့ဟို software သွင်းနေတဲ့ဒီတဲ့ကတက္ကလာ structure လမ်းကြီးမှာပါဘောနော် model ဆိုတဲ့ဖိုလာထဲကိုလို့ရောက်သွားတယ်အဲ့ဒီမှာသူနာမည်လေးပေးပြီး create လုပ်တာပြီးနော်အဲ့တော့ပုံစံIts own folder under the Tech Law Structures Learning Models folder. You can choose a template for your model. အဲ့လိုလုပ်လို့ရတယ်။ဘာလို့ဆို basic အင်္ဂလိပ်လိုဖတ်ရုံနဲ့မြင်ကြတော့ခြေခံတော့ပါတယ်မှာရတယ်။ဘာလို့ဆိုရင်ရွှေရောင်ပြောတာပထမဆုံး class in place တာ engineering LOD 350 sample project လေ။ LOD 350ပါတော့။မမေအားလုံး LOD level တီတီဘူးဘူးနဲ့ကြည့်လေ350နော်ဖိုင်ရဲ့အတွက်ဒီတော့သွားလို့ရတယ်။သူက LOD 350ဆိုတော့သူကပြောလို့ရှိရင် sample project ဒီနေပြတာ။ connection လေးတွေနည်းနည်းတက်ပြတာပဲ။အသေးစိတ်တော့မဟုတ်ဘူး။နော် drawing တွေတော့နောက်ဆုံး fabrication လုပ်လို့ရတဲ့အဆင့်တိဆောက်တဲ့လည်းရတဲ့ construction လုပ်လို့ရတဲ့အဆင့်တော့မဟုတ်ဘူး။ဒီလို template တွေ sample project တွေသွားကြည့်လို့ရတာ။ဒီ sample project လေးကိုကြည့်လိုက်လို့ရှိရင်လက်မှမပါဘူး။ကိုယ့်ဟိုသူ့သူ့ရဲ့ model လေးကို click မပတ်ပဲ့ကြည့်ပြီးတော့လိုပါလို့ရှိရင်ပြင်ချင်လို့ရတာ။ဘာလဲသူလုပ်တာလဲ။အတူတူ precast template ဆိုတော့ template ကိုပါပါဆိုတော့ကျွန်တော်ဟို revit စပြီးပေါ်ပါစားလို့ဟိုတခြား software တွေကို AutoCAD တို့ဟို version နေနေတဲ့အချိန်မှာသူကတိတ်အဲ့လောက်ကြီးပေါ် strong မဖြစ်သေးဘူး။နောက်ပိုင်း change နေတော့တော့ version မြင့်လာနေပါပြီ။ template ကိုပို့ဆုံးပါတယ်။ဟို revit တို့ကတော့ bin software ဆိုရင် family file ကိုပို့များတာ။နောက် template ကိုပို့များတာ။ပို့ကောင်းပို့ဆုံးတာเนาะ။အဲ့ဒီမှာလည်းဒီလိုပဲ။တကယ် version မြင့်လာနေတယ်သူပါလို့ template ကိုပို့များတာ။เนาะ။Model templates allow you to start a model with predefined company templates and settings. This can be especially useful for subcontractors. To start building your model, create a new. ခုနကတော့ပြောရလို့ရှင်ဒီကောင်ကအဲ့ template ကိုသုံးရတဲ့ရွယ်ချက်ကဘာလို့ဆိုလို့ရှင်နောက်တစ်ခုကဟို steel pan ကိုလို့ဒီလေးလုပ်မယ်ဆိုလို့ရှင်ဟိုမှာမင်းက company steel detailing လုပ်တဲ့ company ဆိုရင်မင်းကအလုပ်လာအပ်တာ company တစ်ခုရဲ့လာအပ်မှာပေါ့တခါရရင်ပြုံပြီးတော့ကုန်နေအစ်တ3ခု4ခုကပြုံလဲလာနေတာ။ဒါကြရင်အလုပ်တွေပြုံလာတဲ့ခါကျရင်တချို့ခြိတာပြီးတာကုန်နေတွေကလည်းပြန်လာတာဖြစ်နေတယ်။အဲ့ကြလို့ရှင် template မသုံးလို့မရအောင်။အလုပ် template မသုံးလို့မရအောင်။ဘယ် project တွေ။သူ့ company တွေကတခုချင်းနေတယ်သူတို့ရဲ့ drawing ကိုထုတ်တဲ့ပုံစံရှိတယ်။သူတို့ရဲ့ဘာလို့ရှင် material list ကိုထုတ်ပြတဲ့ပုံစံရှိတယ်။အပေါ်ကပေါ်နိုင်နေရတာမှသူတို့တို့ချင်းတဲ့ပုံစံသူတို့ကပြတာ။သူတို့မှစက်ရုံကြီးရှိတာ။သူတို့စက်ယုံနေတာဖတ်တတ်တဲ့ပုံစံဖြစ်အောင်သူကလုပ်ပြရတာ။လုပ်တဲ့အခါကျတော့အဲ့ template တွေမရှိရင်ကိုကအစတစ်ခါလာလိုက်အစအနေလုပ်လိုက်တစ်ခါလာရင်အစအနေလုပ်လိုက်ဆိုတော့ဘယ်တော့မှပြီးမှာမဟုတ်ဘူး project က။ပြီးတော့ပြီးမယ်အရင်ကြာတယ်။နောက်အဲ့ဒီ template ကြီးအရေးကြီးတယ်တက္ကလာမှာပဲ။ Blank project. Select the new tab on the welcome window. ဒါလည်းတော့ဘာမှမရှိဘူး။ဟိုတော့ new ခေါ်ချင်တယ်ဆိုရင်သူ new template blank နဲ့ပဲယူဝင်ပြီးတော့လုပ်ကြည့်မယ်။အခုလက်ရှိသူ project 21.1 မှာစလုပ်မယ်ဆိုရင်ဘာနဲ့စလုပ်မလဲဆိုတော့ blank နဲ့ပဲဝင်မယ် blank နဲ့ဝင်တော့ဘာမှမရှိဘာမှမရှိတော့အစားဆုံးလုပ်တတ်သွားတယ်ဒါပေမဲ့နောက်ပိုင်းကျတော့မင်းတို့ကိုယ့်အကူပြန်ကြည့်ကြည့်ပေါ့ template နဲ့ဆိုရင်ပုံစံလာပေါ့နော် okay ဒါမှမဟုတ်ရင် yes ပေါ့ This is the user interface of Tech Law Structures အဲ့တော့ဒါကသူ့ရဲ့ user interface အဲ့တော့ဒါတွေကအခုပြောနေတာ sample ပြရမယ်နော်ငါဒါကြီးအခုလုံးကိုစွဲပြပြီးလုပ်မှာမဟုတ်နီးလန်းကိုပြရတယ်ဒါကိုကဘာလုပ်လို့ရအောင်ဆိုတော့ဒီဟာလေးတွေဟိုမူတည်ပြီးရောအခုတက္ကလာဆိုရင် 2019 SP6 version တွင်းမိတာရှိတယ်မတွင်းရသေးတဲ့လူလည်းတွင်းလိုက်ဘာမှမခက်ဘူးเนาะ 21.1 နဲ့အတူတူပဲအဲ့တော့ version မှာ 21.1 version မှာမြင်ရတဲ့ပုံစံနဲ့ 2019 မှာမြင်ရတဲ့ပုံစံမတူဘူးအဲ့တော့ 2019 မှာဒီလိုမြင်ရမှာเนาะဒီလိုပုံစံနေနဲ့မြင်ရမှာလောက်တဲ့အောက်ကဟိုလေးတွေလည်းပုံစံလေးနေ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 ဒီချိန်ဟောဒီအောက်ကစိုက်ပါးတွေဆိုလို့ရှင်ပုံစံတွေပူချိန်သွားပူဆုံးသွားတာအဓိကဘာဘိုင်းတွေဆုံးလဲဆိုတော့ဘင်ဘိုင်းအတွက်ပူဆုံးသွားတာဘင်ဝါဖလိုးမှာသုံးရမယ်ဟာလေကျွန်တော်နောက် connection နေနောက်တခြားအခုဒီမှာဆိုတိမ်ပုံလေးပြတာတွေ့လောင်းသိအဲ့ဒါထွင်းမဲ့ connection နဲ့ချိန်မြင်ဟာလေ
အော်ထွင်မဲ့ content နဲ့ချိန်မယ်ချိန်ပြီးတော့တချို့လူတွေရကြတော့ foundation ဘိုင်းလုပ်ရင် foundation ဘိုင်းသမားတက်တက် model ဘိုင်းလုပ်ရင် model သမားတက်တက်နော်အဲ့လိုမျိုးတီးတန့်ခွဲပြီးလုပ်တဲ့အလုပ်မျိုးတွေဒါကြားလို့ရှိရင် structural analysis လုပ်တဲ့လူကပို့လိုက်တဲ့ model ကိုဒီထဲကိုသွင်းတာမျိုးတွေအဲ့အလုပ်တွေကစား diet ဒီမှာတန်းလုပ်လို့ရအောင်နော်ဒီမှာသူတို့2016လောက်တည်းစတာပေါ့အခု2019လောက်မှာတော့တော်တော်ကြီးဟိုဒါမို့အမားတွေပြင်ထားရတဲ့ကြောင့် powerful ဖြစ်နေ။နောက်ပြီးအောက်မှာဒီအဲ့ဒါတွေလုပ်ဖို့ပြီးရနော်။လုပ်ဖို့ပြီးတာပြီးရင်ဒီ test တွေပြန်စစ်မယ်။ test တွေ။ဘယ်ကောင်လို့ဆိုရင်ဟောဒီတစ်ခုချင်းစီတို့ကဒီမှာ test တွေရှိတယ်။အဲ့ကောင်တွေအကုန်လုံးပေါင်းပြီးရောအကုန်ပြန်စစ်မယ်။ okay ။အဲ့တော့ဒီမှာသူ့ရဲ့တစ်ခုချင်းစီတစ်ခုချင်းစီသူကဘာလို့ဆိုရင် introduction မှာ concrete modeling ရှိမယ်။နောက်ပြီးရင် stream modeling ရှိမယ်။မပြီးရင် model information ရှိမယ်။နောက် drawing ရှိမယ်။လုပ်ကြည့်လိုက်လုံးကြည့်လိုက်လို့ရှင်ဘာပြောတော့ဆိုရင်မသိတာတွေအများကြီးထွက်လာ။အားကြိုက်မေးခွန်းဆိုတာမမေးတဲ့ဘူးမမေးတဲ့ဆိုတော့သိမှမသိတော့ဘူး။ဒါလုံးကြည့်လိုက်ရင်မေးစရာအများကြီးထွက်ဆရာအဲ့ဒါဘာလို့လုံးတာလဲ။ကျွန်တော်ကအဲ့ဒါပဲဖြေနေတာ။ခင်ဗျားတို့ကလေးတွေလိုလိုက်ဒါလေးကိုဒီလိုထောက်ပါ။ star point ကိုဒီမှာနှိပ်ပါ။ a မှာနှိပ်။ n point ကို b မှာနှိပ်ပါ။အဲ့ဒါကလေးတွေသင်နေတာ။ဒီမှာကလေးတွေတရားမှမပါဘူး။နော်အဲ့တော့ဒီမှာဘာတွေလုံးလုံးချင်းဒီဟာတွေလုံးမယ်။မရတာချင်းမရစရာအကြောင်းမရတာချင်းမေးပြန် test တွေဖြေလိုက်လို့ရှိရင်ခင်ဗျားတို့ထွက်လာမယ်မေးခွန်းတွေပေါင်းတော့မသိတာရင်ပေါင်းတော့ထွက်လာအဲ့တော့မသိရင်သိအောင်လုပ်မှာဒါပဲဒီဟာလေးတွေကဟိုဒီမှာဆိုရင်ကျွန်တော်ကြည့်တယ်အန်တန်ဖြေထားရဟာကျွန်တော်အရင်ဖြေပြလို့နော်နောက်တယောက်ယောက်ကဲဟိုအရင်အနေလောက်ကြာရင်တယောက်ယောက်ကဲဟိုဟာနဲ့ဟိုဗာလဲအကောင့်နဲ့ဖြေဖြေဝင်ပြီးတော့ကြာလိုက်မယ်ဒါတော့ကျွန်တော်ဖြေထားပြီးသားရင်မလို့နော်အဲခုနလိုဟာမျိုးပေါ့ဒီလိုပုံစံလေးထွက်အောင်ဆိုရင်တို့ဘာတွေနဲ့ဘာနဲ့တွဲနေရမလဲအဲ representation ရောပါရင် component တို့မှာပါကြည့်တယ်ပါဆိုတာဒီလိုမျိုးဒါ food တွေကြီးဒီမှာ street food တွေကြီး column ကြီးမြေ base plate ဟိုမှာဒါ column ကြီးဒါတွေရပါတယ်ပါ component တော့ပါတယ်ဒီကောင်တွေဘာလို့ပေါ့တက္ကရာမှာ component base plate component ကျအဲ component လို့ခေါ်တယ်ပေါ့ကိုဘုန်းနံလေဒီလိုပုံစံမြင်ရင်ပါတယ်ပဲဒီလိုပုံစံအခုဒီမှာကြည့်ရင်ပါပြီ solid မြင်ရအောင်ပါလို့ဟောက်မြင်ရဟုတ်တော့ဟုတ်လားဟောက်မြင်ရ wireframe လိုမျိုးမြင်ရအဲ့လိုပုံစံမျိုးဖြစ်အောင်ဆိုရင်ဒီထဲကဘာနဲ့ဘာနဲ့တွဲနေလဲဒီဘက်ကနေ control 1နဲ့ control နဲ့ပတ်သက်တာဒါပါစပါစီပြောတာ shift နဲ့တွဲနေတာ component ပြောတာပါရဲ့ component အဲ့ဒီထဲမှာဘာနဲ့ဘာနဲ့တွဲနေလို့ဒီပုံစံထွက်တာဒါဆိုလို့ရှိရင်တို့ဒီအရောင်လေးอ่ะဟင်ဒီနှစ်ခုအသိတိုင်းခုနမေးကောဘာမှမပြင်းနိုင်ကြအောင်ကြည့်ဒီနှစ်ခု component for representation for parts the wireframe နဲ့ညီလို့ရှိရင် control 1wireframe မှာ shape တွေထွက်တယ် control 2 hidden line နေနေခုနသိကြတယ် hidden line တော့မဟုတ်ဘူးเนาะ hidden line နေနေ control 3 render view နေ render view ဆိုတော့လုံးဝ solid ပေါ့မြင်ရတဲ့ဆိုရင် control 4 show only selected ဆိုလို့ရှိရင်တော့ select လုပ်ထားတဲ့ဟာကိုပဲ select မှတ်ထားတဲ့ဟာကိုပဲပြပါလို့ပြောချင် control 5 control 5 ပဲအဲ့တော့ဟိုဘက်ကထားလဲအတူတူပဲဘာပဲပေါ်ပါလို့ဆိုရင် shift တွေပဲပေါ်ပါရှိရတယ် shift တွေပဲပေါ်ပါဒါရရပါလိမ့်မယ်ကိုပိုးနဲ့ညီတော့ဖြစ်သွားခုနကခုနရှင်ကိုပိုးနဲ့ညီနေတယ်အဲ့တော့အဲ့ဒါမျိုးတွေကိုတိထားတယ်ဆိုလို့ရင်တို့ဒီကောင်ကမပြင်းနိုင်တဲ့ဘာမှမရှိဘူးဒီကောင် control 1နဲ့ shift 4နဲ့ဒီကောင်ကနောက်တစ်ခု control 2နဲ့ shift 3နဲ့ control 2နဲ့ shift 3နဲ့အဲ့တော့ဘယ်ကောင်ဖြစ်မလဲ parts ကcontrol shift keyboard shortcut command control parts render wireframe parts ပါလို့ရှိရင် render ခုလည်းဒီ parts render လို့ခေါ်တဲ့ပုံစံ wireframe နဲ့ညီနေဒီကောင်ကြတော့ component ကြတော့တော်ရဲ့ gray screen နဲ့ညီနေတာနောက်ဆိုရင်ဒီဓာတ်တော့ဟိုကောင် shift 4တော့မဟုတ်လားဒီလား control 1 shift 4 control 4 control 4တော့မဟုတ်လားဒီလားအဲ့ဒါဒါတို့ကြီး model ကြီးဆွဲလိုက်ပြီးတော့ဒါလေးကြီးကလိကြီးလိုက်အတိဒါတွေကဟုတ်တော့ဒီတိုင်းကိုဘယ်လိုလုပ်သိဘုံမမြင်နေတွေ့နေကြမှာမဟုတ်လား
ဟုတ်တယ်ဟုတ်အဲ့တော့အဲ့ဒါလေးတွေကိုဒီမှာလောက်ကြည့်မယ်အဲ့မှာအောက်လေးမှာသူဟင့်လေးကြီးလည်းပါတာ go through the lesson again နဲ့စာပြန်ကြည့်တယ် take another look at page 14နဲ့ page 14မှာပြန်ကြည့်တယ်ဒီအပေါ်မှာ14မှာရှိတယ်မြင်သွားကြည့်တယ်အခုမှ6ပဲရောက်သေးတယ်14ကြိမ်မျိုးအဲ့ဒါတွေ့ရတယ်14ကြိမ် okay ကြိတ်ကြည့်လိုက်အဲ့ဒါတေချာနားထောင်ကြည့်ပြန်ကြည့်ရင်ထွက်လာလိမ့်မယ်အဲ okay nowအဲ့တော့ဒီမှာ4 run နဲ့လို့နော် 4 run 4 run ဆိုတော့ဒီ software နဲ့ပတ်သက်တဲ့အပိုင်းတွေပါသလိုဒီမှာအလုပ်နဲ့ပတ်သက်တဲ့အပိုင်းတွေ career တွေရှိတယ်။နောက်တက္ကလာ landing လုပ်တဲ့အပိုင်းတွေရှိမယ် random step ဆွေးနေတာရှိတယ်။အဲ့သူများတွေရေးတဲ့အားတွေဒီမှာဖတ်ကြည့်လို့ရတယ်။ Google မှာရှာရင်ကြတော့အလားတည်းမထွက်ဘူး။ဒါသူ့အတွင်းမှာပဲရှိလို့ဒီကောင်းလေးရ။ဒီမှာ career နဲ့ပတ်သက်လို့နေတာအလုပ်တက္ကလာနဲ့ပတ်သက်တဲ့အလုပ်တွေကိုဒီမှာတင်ထားတာရှိတယ်။အဲ့မှာ profile တွေထွက်လာနေနေလေတဲ့ကောင်နေအဲ့ဒီကနေတော့သွားချာဒီကနေဒီမှာသူ့ရဲ့အလုပ်တွေတက္ကလာနဲ့ဒါတော့နိုင်ငံခြားအလုပ်တွေဆိုတော့သူကတော့တိတ်အဆင်မပြေပါဘူးရှောက်ပါတာတော့ပါတော့သုံးတယ်လားနော် landing way တက္ကလာ campus ဘာတွေအခက်အခဲရှိလဲဘာလဲကိုကဒီမှာပါလာပြီး participate လုပ်ပြီး comment ရေးတာတော့ပါကျွန်တော်ကြီးလုပ်လို့ရအောင်နော်ဒါမှမဟုတ်ဒါပါဒါတွေကတော့အဓိကမဟုတ်အဓိကတို့လို့မှ land လုပ်ခြင်းအဲ့ land ကနေမျိုးစသွားနော်တက္ကလာကိုစပြူရငါတို့ကလည်းအဲ့ဒီတက္ကလာ campus နဲ့ပဲစတာအားမမသိဘူးတက္ကလာ software ဆိုတော့ဘာမှမသူများတွေပြောတာကောင်းတယ်ဆိုလို့လုပ်ရင်းနဲ့အဲ့ဒါနဲ့ကိုကစာချုပ်ကြက်ထားတာပေါ့စာချုပ်ကြက်တဲ့သဘောပြေလို့စာမိုးဝဲနဲ့တူတာစာစင်ကာပူရောက်တော့အဆင်ပြေတယ်။အဲဒါကိုကစာချုပ်ကြက်ထားတော့ဘယ်သူမှသိတယ်မသိငါအနည်းဆုံးတော့ဒါလေးကတိနေတော့ software ကလည်းဒီလိုပဲ download ဆွဲလိုက်ပြီးတော့ဟိုအဲ့ကြောင့်ဟိုဟန်နေပြီးဝယ်လို့ရတယ်။အဲ excellent တို့ဘာလို့မပေါ်သေးခင်ဟိုအရင်တော့ကြားဘူးတော့ national cd တို့ဘာလို့အဲ့ cd ကိုဆိုင်ရနေ cd လေးသွားဝယ်ပြီးတော့ software လေးထည့်ပြီးဒါလေးလိုက်ကြည့်တာအဲ့တော့ internet ကလည်းဘယ်လောက်မှ10 kilobyte per second လောက်တက်တဲ့အချိန်ပေါ့10 kilobyte per second လောက်တက်တဲ့အချိန်အဲနောက်ဆုံးမြန်ရင်တော့100လောက်တော့တက်တယ်ဒီ engineer အသေးမှာ MES မှာသွားပြီးအဲ့ဒါသွားကြည့်ရင်းနဲ့ဒီကောင်လေးကသွားတွေ့တယ်အဲ့တော့ကတော့ PDF ပေးဆုပ်ပဲ website ကသာဒီလိုပုံစံမင်းတို့တာတာနာနာနဲ့အဲ့လိုမျိုးပုံစံကြီးမဟုတ်ဘူး PDF ပေးဆုပ်နဲ့အဲ့ဒီဟဲ့လို့မဟုတ်ဒါပေမဲ့အဲ့ဒီ PDF ပေးဆုပ်တို့ရဲ့အချိန်ကတိကျတင်တယ်တို့ကတိကျသွားဟို basic တော့ basic ပဲဒါပေမဲ့တိကျတက်အောင်တိကျတင်တယ်ဒီမှာတော့အမေအပြတော့ကောင်းတယ်ဟိုဟို तू อ่ะအဓိကအပြကောင်းတယ်ဆိုတော့ तू อ่ะဒီမှာတော့ဟိုဘင်ပိုင်းနဲ့ပတ်သက်တဲ့ဟို knowledge ကိုအားပေးလိုက်တဲ့ခါကျတော့ဟိုတက္ကလာပိုင်း software ပိုင်းကျတော့အဲ့လောက်ကြီးကြီးဟိုအားမတန်တော့ဒီမှာတွေ့လာမယ် final man လေးလို့ရည်ရတာအရင်တော့ final man နဲ့မဟုတ်30လောက်40လောက်ရှိတယ်40လောက်ကျွဲတာအဲ့လို business intermediate အဲ့လိုမျိုးနောက်ပြီးဟိုဘင် technology ရို့အဲ့လိုမျိုးဟို40ခေါင်းစဉ်ကြီးဟိုမှာ40လောက်ခွဲတာအခုက final man နဲ့တကူပဲမတက်တော့ဘူးဒီကောင်လေးအဲ2018လောက်လေးอ่ะဘယ်တော့တော့ update လုပ်မလဲတော့မပြောတတ်ဘူးဒါပဲသူတို့ကဒါပဲတင်တော့တာ okay ဒါကတက္ကလာ campus နဲ့ပတ်သက်တဲ့အပိုင်းအဲ့တော့တို့ဘယ်ရနေစလုပ်မလဲဆိုတော့ဒီမှာအခုဒီမှာ quiz လိုက်ပြီးပြီပြောပြီ remind ပြောပြီ remind အနေနဲ့ဒါတွေ connect လုပ် connect informate တို့တွေဘယ်လို communicate လုပ်မယ်ဆိုတာပြောပြီအဲဒီထဲမှာဒါဟို group chat လို့ပုံစံဖြစ်နေတယ်နော်အဲ့ထဲကအဲ့လေးကတော်တော်များများတော့ထည့်ထားတာသူ့မထည့်ရသေးတဲ့လူတွေရှိမယ်ဆယ်ယောက်ပဲထည့်လို့ရတာမင်းနော်နေခဏလေးအဲခဏလေးဒီကောင်လေးဟဲ့လို့လားအော်ဟုတ်တယ်ဆက်ရောက်ပဲထည့်လို့ရနော်လွင်ဆိုးဦးတယ်မထည့်ရသေးဘူးဘယ်သူရှိမလဲတိန်ကြီးရှိမလဲတိန်ကြီးဟမ်ထမပါဟာတိန်ကြီးကဘယ်တော့အဆန်းဝါတော့နော်ဟာဘယ်သူတွေထည့်တာလဲတိန်မဟုတ်ဇင်သူကထည့်ပြီးပါတယ်တိန်ထုံးတိန်ထုံးနေထည့်ပြီးပြီနော်ဟောဘာလို့ထည့်လို့မရတော့ဟာလေသူကနာလေးထုတ်တာလွင်ဆိုးကဂျပန်ရောက်နေပြီဆိုမလို့တိန်တိန်ထုံးတိန်နော်တော်ဟမ်
နောက်တည့်နောက်တော့နောက်တစ်ယောက်ထပ်ထောက်အောင်ခဏလေး10ယောက်တော့โอเคပေါ့10ယောက်တက် group ပေါ့အဲ5စီတော့မလာတဲ့ကောင်မှသွားထုတ်ပြီးတိတ်ထွန်းသေးဟိုတည့်နေရလားလာဟလာတဲဟုတ်ပါခဏလေးသူခဏဒီတည်းရနေโอเคแฮปปี้เบย์เต็ง20โอเคยาเว้ยอะซุมีเดียวว่าจําเนี่ยอะซุอีตะเซนอีตะเซนรอๆเสียอ่ะตัวอ่ะเบยไม้หมดตัวเลยซอรอเสียดีคลาสดีอ่ะมาไม่รู้ดิဘာနာမည်နဲ့လို့လားကိုလက်လားဟလားဟာကိုလက်ကံကောင်းပါစေကိုလက်โอเคအဲ့တော့ဒါ conversation ပေါ့ဟို conversation ရဲ့အဓိကရွေးချက်ကဟိုတကြံတဲ့လူတွေပါမြင်ရမှာเนาะโอเคဒီ group မှာကြံတဲ့လူတွေတခုလောက်တိုင်းကြံတဲ့လူတွေပါမြင်ရမှာเนาะအဲ့တော့ဒီ class ကနေတယောက်ချင်းညီပို့တာတော့ဒီကနေမျိုးတယောက်ချင်းညီပို့လို့ရတယ်เนาะတခြားလူဘာဘာမော်ဒယ်ဆက်မေးလောက်တာတော့ပါဆိုလို့ရှိရင်တော့ဒီကိုယ့်ရဲ့အကောင့်ကကိုဒီရနေမယ်ကိုပို့ပေါ့ဒါကြတော့ conversation ဒီလူပုံလေးနဲ့ဟာဒါတော့ conversation နေပို့နော်ကျန်တဲ့လူတွေနဲ့ပါဆွေးနွေးတဲ့ဟာမျိုးအဲ့လိုမျိုးဆိုလို့ရှိရင်ကြတော့ဒီထက်နေပို့ပေါ့ဖြည်လိုက်တယောက်ဖြည်လိုက်ရင်ကျန်တဲ့လူတွေလည်းတိသွားတာပေါ့နော်အဲ့တော့ဒီမှာလှုပ်လို့မရတဲ့ဟာတွေရှိလို့ရှိရင်အဲ့ဒါနေပြီးရော conversation နေပြီးလှမ်းပြီး conversation နေပြီးဘာမှမခက်ဘူးဒီဟာလေးတွေကျွန်တော်ပြီးပြီဆိုတော့မှအဲ့ဒါတွေကို recording ပြန်လုပ်ပေးမယ် recording လုပ်ထားတာဟာပြန်ပေးမယ်နော်ဒီဖိုင်ကို recording လုပ်တဲ့ဟာတွေပြန်ပေးမှာခုက recording လုပ်ဖို့ကလည်းပြင်းလို့ဒီဟာတွေကသူဆွဲတဲ့ဟာတွေယူယူလေးတွေပဲဘောလန်ထောင်းနေဘင်းထောင်းနေဒါပေမဲ့အခြေခံဘာမှမသိသေးတဲ့လူတွေက Welcome to this lesson for တမိုးရှိပါတယ်ဒီဟာလေးတွေက In this lesson you will တတိလူတစ်ခုချင်းညီတစ်စိမ့်ချင်းညီပါနော်လုပ်တဲ့ဟာလေးနော်အဲ့ဒါလေးတွေလုပ်ကြည့်မယ် Okay အော်ပြီးခဲ့တဲ့တပတ်တော့ကဒါတွေပြီးလိုက်တယ်ပြီးကြည့် modeling 1ပြီးလိုက်တယ်နော်ဆွဲလို့ရတာအဲ့ဒီမတိုင်ခင် preliminary lesson ပို့လိုက်တာနော် preliminary lesson အခြေခံလေးတွေပြီးလိုက်တယ်ပြီးရောဒီကောင်ဆွဲခိုင်းတယ်ဒါဖြီးလိုက်ပြီးရပြီနော်MOCS မော့ဆိုပြီးတော့နောက်ဒီ index file ကနေ password နဲ့ဝင်လိုက်မယ်ဒီ52ခုဟုတ်တယ်အဲ့ဒါပါအခက်အခဲရှိတော့ဟမ်ဒီကြည့်ရအောင်ပါရှင်။ Quiet guy this is the first lesson ကြည့်ပါ။အင်း။ဒါတော့ဒီ basic modeling 1ကတော့အခြေခံ model ဆွဲတဲ့ဟာလေးပေါ့နော်။ဒီမှာတော့ L ကျန်ခဲ့ရယ်နော်။ modeling ဖြစ်နေ။အခြေခံဒီ model စောက်တဲ့ဟာလေးကိုပြောတာ။ဒါကတော့စာအနေနဲ့ပြောထားတာ။ဒါတွေကတော့တကယ်ဟိုလုပ်မယ်ဆိုလို့ရှင်တော့အကုန်လုံးဒီတကယ် project လုပ်မယ်ဆိုလို့ရှိရင်လိုတဲ့အသေးသေးအခြေခံလေးတွေအခြေခံပေါ့အခြေခံအချက်လေးတွေဒါလေးတွေရှင်းတာနော်အဲ့ဒါတွေကလုပ်ဖို့လိုတယ်အဓိကကတပတ်ပြီးတာတပတ်ပြီးဖို့လိုတယ် no excuse ကျွန်တော်မတီးသေးဘူးလို့မကြည့်ဘူးလို့အဲ့ဒါမလုပ်နဲ့အဓိကမပြီးရင်ပြီးအောင်လို့ကျွန်တော်လည်းအဲ့ဒီ line နဲ့ပဲရှေ့ဆက်တာကိုဘွားဘူးခင်ဗျာဘယ်သူဒီတွားတက်တယ်ကျွန်တော်ဘာလို့ကျွန်တော်လည်းတက်နေတာအများကြီးပဲအဲ့တော့ဒီဟာလေးတော့ဒါပေမဲ့ကျွန်တော်ပြောတဲ့ဟာနည်းနည်းတော့များပါတယ်ဒီ52ခုပါလေတကယ်လုပ်တဲ့လူအနေနဲ့ဆိုလို့ရှိရင်တော့ဟိုကလုပ်ရတယ်အဲ2ရက်3ရက်လောက်3ရက်လောက်ကိုဒီနေ့ကို2နာရီလောက်နဲ့ကြည့်ရတယ်အဲ့ဒါ6နာရီလောက်ကြည့်မှဒါပြီးရောမှ live လုပ်တော့မှ6နာရီဆိုလို့ရှိရင်ဒါကြည့်တာပဲရှိသေးတယ်ဟိုကိုပြန်လုပ်တဲ့အချိန်ရှိတယ်အဲ့လိုမျိုးလုပ်တော့မှဒီကောင်ပြီးတာနော်ဆိုတော့အဲ့တော့ဒီတဲ့ဟာကိုပဲဒီ
အပြင်မှာကျွန်တော်ပြန်ဆွဲတဲ့ဟာအခုဒီ model တစ်ခုလောက်ဟာဒီမှာကြည့်လို့ရှင်ရတယ်အခက်ခဲရှိလို့ရှင် remind နဲ့လမ်းမယ်တော့အဓိက model လုပ်တဲ့ဟာကိုတော့တခြားတစ်ခုဟိုဟာလေးနဲ့ဒီကောင်ရှင်းပြပါဒါကဘာလို့ဟောပြတော့ဆိုဟိုဒါကကြတော့ဒီ reverb software နဲ့ဆွဲတဲ့ဟာဆွဲတဲ့ဟာဆိုပေမဲ့လို့ဒီအသေးစိတ်ပေါ့တည်တည်လေးပြင်မယ်သူစုံမှာအဲ့ဟာမျိုးကိုဒီဘက်မှာတက်ကလာမှာစပြီးတော့ model တကူလောက်စဆောက်ပြီးတော့လုပ်ကြည့်မယ်ဓမ္မကကျတော့ဒါတော့ပြောရလို့ရှိရင် intermediate level လောက်မှာတင်နေတာအဲ့တော့ဟိုဘက်ကဟာကိုမကြည့်ပဲနဲ့မလုပ်ထားလို့ရှိရင်ကြာနေလို့ရှိရင်ဒီမှာကြာရင် delay កောက်ဝင်နေဗားရရလုံမှန်းမသိဘူးနားမလဲပဲဖြစ်နေမယ်အဲ့ဒါကြောင့်မလို့ဟိုကောင်ကိုကြည့်လို့ပြောတာเนาะအခုလက်ရှိဒီကောင်ကိုဝင်မယ်ဆိုလို့ရှိရင်တက်တဲ့ခဏ click လုပ်ပြီးပြီးမှပြန်လုပ်လိုက်ဒါနောက်ထပ် file တစ်ခုဖြစ်သွားတယ်အဲနောက်တစ်ခုပြီးရောမှထပ်လုပ်လိုက်အဲ okay